to hustle. There ain't no time for sleep. Ain't backing down, no, we're going big. Ain't stopping now, we get after it. Get after it. ဒီနေ့ညမောင်ပြေကလေးဖောက်ပေါ်ကဆက်ဆက်နေသူလတော်လဆန်တရင်လေးခရစ်တကလေးလတော်လဆန်နေသူလေးနွေမာမဆက်ဆုံးရေဘုသူလေးကောင်းမြတ်သောမင်္ဂလာချင်းသာနာဤသို့ကြောက်ပြီးဖြစ်ပါတော်မြတ်မင်္ဂလာတို့သာပေါင်းချက်နေပါရင်မင်္ဂလာတို့သည်မှာနွေပေါ်လို့ဒီကျေးဇူးရှင်ဒီပါကလည်းသူမင်္ဂလာချက်ရများချက်ရင်ဒီမင်္ဂလာသမားဆောင်တွင်ရှိမင်္ဂလာဆင်ရဲ့ချက်သို့ကြောက်ရောက်ခြင်းရည်ပေးပါရန်သိမ့်
မင်္ဂလာနေရာသို့ကြောက်ရနေရာယူပြီးဖို့ခွင့်ပေးပါရစေခင်ဗျာ